Hello, Mingla. Who's this? And all think Lee Jama, you may lose a Facebook like season Chiparakina. This is a solution, no, maybe people meet her and me going in Susie Bio. Clay to Gusia on Yamaka, William Johnny, your can a pitcher one season in Chiparakina. General Doctors and Yeva. Who's this? A solution, no, maybe people recusa, me going in the go, Johnny, CIU, maybe a people much Parakina. CI Mingla Bakna. Mingla Bakwe. Okay, but yeah, maybe meetai may go near piano pija di kima or kuji chunye, maybe pipiro, no causes a gali or siai, you'll be balkanya. Hello, may say Chandani, goi jamma genet, piezo javasi, kopika la ima, piani lake in we javasi. You know my lifestyle and the other region, chenide, say pizzi mudu de, piyo nine javasi, lose down people. Okay, bakamia, siai, you tizu mi ite shivakamia. As we general Megoli, Mipatamazo, Megoli, or Megon Pubacana. Well, Patamazo, Megoli, or General DZ Fanya, my Facebook page, my Meta, and Megoli Pubacana. Amazon, you know, Facebook account by Shane, Dorsalkins, or account in Meta Japai. Jamami at the car, Lina Shibabi, the CI. Or when I'm here, Chumi, the buy it, the car, the yan, though yellow, you might have car, the buy it, or no. Or Nyaza Sabi, and of a sick go, as you will attach you by it, the Yole Julie Shibai. Tame. ตัวเนี่ยดีกว่าปัตนาเราวันชุ่มนี้จะมาเลยปะเนาะไอ้กิสันเนี่ยปัตตาวิโอหลุดสังเวียนเลยสุรายโยเสียเสียเนี่ยจะเนี่ยต้องหาเลยใช่ปะครับเนี่ยวันชุ่มนี้ยาตัวเพียงอุลันจังไปสุราโรเนาะฮอร์โมนจะอันเนี่ยอะไรโรอุลันจังอันเนี่ยอะไรรู้อะไรรู้จะจับได้ตัวเนาะวันชุ่มได้ยาสุราอะไรโยกอะไรจะมาหกทุกทีอาศัยเดาชาววันมันนี่เลยคลีแต่ขาดเลยชุดเดียร์อะ โยคะจังဖြစ်တာမဟုတ်အများသောဖြင့်အချက်နှစ်ချက်တစ်ခုကပါလဲဆိုတော့ လုံးရတဲ့20လောက်တော့နိုင်ငံသားတော်မှာဆိုရင်ဝင်ချုပ်တဲ့ခလေးအများကြီးစိတ်ကူးကြရတယ်။ဗမာပြည်မှာတိတ်ရှိဗမာပြည်ရဲ့အစားအသောက်ပုံစံကဒီဝင်ချုပ်တော့အမပေးဘူး။ဒါပေမဲ့ခုနောက်ပိုင်းဆရာတို့ပြန်လာပြီး20လောက်ကြာတဲ့အခါကျတော့ဆရာတို့လည်းအဲ့လိုပဲဖြစ်ဆရာတို့မှဝင်ချုပ်တဲ့ခလေးတွေအများကြီးဖြစ်နော်။အဲ့ဒါကိုနော်ဟိုလမ်းကြောင်းအားနည်းတဲ့ယောဂဖြစ်မှာဆိုလို့ဆိုပြီးစစ်ဆေ
ဒီမှာကျွန်တော်မွေးရီတစ်ကျင်းပေါ့နော်မွေးကစားခလေးဘွားမှာပထမ အပျော်စားဝင်နှုတ်စီးလေးကြီးလို့ရပါတယ်လက်ချူလို့စပါတယ်ဖော်မြူလာလေးဈေးွက်ထံမှာအများကြီးဝယ်လို့ရတယ်အဲ့ဒါတွေရဲ့သဘောကတော့ဘာလဲဆိုတော့အသက်အရွယ်နဲ့ဒိုးစွာတာမဟုတ်ဘူးအလေးချိန်နဲ့ဒိုးစွာတာမဟုတ်ဘူးမသွားဟုတ်ဖက်နဲ့တဖြည်းဖြည်းညှိယူရတဲ့သဘောလေးရှိတယ်ဆရာဝန်ကတော့တိုင်မလို့လို့အဲ့ဒါကြတော့နော်စသဖြင့်နှစ်ပတ်လောက်တော့ဘလို့မသွားသေးဘူးဆိုသူသွားတဲ့ဆိုပြန်
Facebook account ပိုင်းရှင် mail link ထက်ဆိုတဲ့ account မှာမေးထားတာပါဟိုကလေး9နှစ်တော့ပြီးပိုကောက်ပဲစီထိုးထားတာပါဟိုဆယ်လပိုင်းတော့9နှစ်ပြီးတာပါတဲ့
ဟိုငါးနှစ်ပြီးတော့ပြန်ထိုးဖို့ခေါ်ထားတာကိုဗစ်ကြောက်လို့စီးသွားပြီးတော့မထိုးဖြစ်ပါဘူးဆရာတဲ့အဲဒါ3လလောက်တော့ကြော်သွားပြီပေါ့နော်အဲဒါပြန်ထိုးလို့ရနိုင်သေးလားဆိုပြီးတော့မေးထားတယ်မေးခွန်းလေးရှိပါခင်ဗျာဆရာကိုယ်တိုင်လည်းအဲဒါကြောင်းလေးလာတယ်ပေါ့နော်ဒီစီးတွေပေါ်တဲ့အချိန်တုန်းကမွေးမွေးချင်းထိုးရစီးရနေစားပြီးတော့3ကတော့ဘုတ်4ကထိုးခဲ့ကြတယ်9နှစ်ကြိုင်ဘူစတာလို့ခေါ်တဲ့အဖြစ်ကပြန်ထိုးရတယ်နော်အခုနောက်ပိုင်းတွေ့လာတဲ့တွေ့ရှိချက်ဒီမှာကြတော့ပါလဲဆိုတော့9နှစ်စီးကလုံးမလို့မသေးကြတော့เนาะကုမ္ပဏီတွေကတော့အခုချိန်ကြီး9နှစ်စီးကိုထိုးဖို့ညွှန်ကြားနေလို့မယ်เนาะသို့တော့9နှစ်ကြော်ရင်ဘာဖြစ်သွားတာလဲဆိုတော့9နှစ်ထိုးရမယ့်စီးကို9နှစ်မှာမထိုးလိုက်မိလို့ရှိရင် antibody ဆိုတာကျသွားတယ် antibody ဆိုတာကာကွယ်ရေးဓာတ်ကျသွားတယ်သို့တော့เนาะလုံခဲ့2နှစ်3နှစ်တွင်မှာတွေ့ရှိတဲ့သုတေသနအသစ်တွေရanybody level ကျသွားပြီမြင်ခလေးကကာကွယ်နေလို့မြင် memory cells ဆိုရှိနောက်ထပ်ကာကွယ်နည်းစနစ်တစ်ခုပေါ့အဲ့ memory cell မှာတင်ထားတဲ့ပိစာကျမသွားတာဖြစ်တဲ့အတွက်ကြောင့်နော်သူကကာကွယ်နေတုန်းပဲဆိုတော့ဖြစ်ရနော်ဒါမှမဟုတ်အခု9နှစ်မှာထိုးလို့ကသေးတယ်လို့ပြောရင်နိုင်ငံတော်တော့မထိုးပြီတော့နိုင်ငံတော်အရင်က9နှစ်မှာထိုးပြီးဖို့အစီအစဉ်ရှိတယ်အခု9နှစ်စီကလုံးမလုံးမသေးကြတဲ့အတွက်ကြောင့်နော်အလကားထိုးပြရမယ်ကိစ္စဖြစ်လို့နော်နိုင်ငံတော်ငွေကြေးရင်းညွှန်းရမယ်ကိစ္စဖြစ်တဲ့ကြောင့်ဆရာကိုရန်လည်းအဲ့ဒီနိုင်ငံတော်ကဝစီထိုးကော်မတီမှာအကြံပေးပုဂ္ဂိုလ်နဲ့ပါနေတဲ့အတွက်ကြောင့်ဆရာတို့အရင်တော့ဆရာတို့တိုက်တွန်းခဲ့တယ်အခုမတိုက်တွန်းတော့သို့တော့ကိုယ့်အကူတတ်နိုင်လို့အပြင်မှာငါးနှစ်ထိုးခြင်းလဲဆိုတော့เนาะထိုးထားလိုက်တာကောင်းပါတယ်အရင်တော့လည်းထိုးရတယ်မထိုးရတယ်เนี่ยပြောင်းခဲ့ပြီပါเนาะသို့တော့လည်းသုံးလကျော်သွားလို့เนาะ anybody စစ်ဖို့ကိုပြန်ထိုးဖို့တော့ရောဆရာအရင်တော့ခိုင်းနေတယ်ခုမခိုင်းတော့ပါဘူးဘာဖြစ်လို့လဲဆိုတော့เนาะ memory cell ရှိတယ် memory cell ကနေထိန်းထားပြီးနိုင်တယ်ဆိုတော့နောက်ပိုင်းတွေ့တာလို့ဖြစ်ဟုတ်ကဲ့ပါဆရာအလက်စားတဲ့ဒီကာဝစင်းနဲ့ပတ်သက်ပြီးတော့ဗောနော်နောက်ထပ်မေးထားတဲ့မေးခွန်းတွေကတော့အေးတီတီခိုင်ဆိုတဲ့အကောင့်ကနေမေးထားတာခင်ဗျာအာသူကတော့ကလေးကတော့3နှစ်ပါတဲ့ဒီ3နှစ်ကလေးမှာဗောနော်ထပ်ဆောင်ထိုးပြီးတော့ထိုးရမယ့်ဈေးတွေများရှိလို့ရှိရင်ပြောပြပေးပါလို့မေးထားပါတယ်ဆရာခင်ဗျာအခုနိုင်ငံတော်ကထိုးပြီးတဲ့ကာဝစင်းထိုးအစီအစဉ်ကိုထပ်ဆောင်ထိုးစရာတိတ်မကြံဘူးလို့ပြောလို့ရတယ်နော်ဘာဖြစ်လို့လဲဆိုဆရာတို့နော်မင်းတို့ကျောင်းသားဘဝအထိပေါ့နော်မင်းတို့ကျောင်းသားဘဝအထိဆရာတို့သင်ခဲ့တာကာကွယ်ဆေးကြီး6မျိုးကာကွယ်ဆေးကြီး6မျိုးအဲ့လိုသင်ခဲ့ကြတယ်နော်အခု12မျိုးဖြစ်နော်12မျိုးဖြစ်နိုင်ငံတော်တဖြည်းဖြည်းနဲ့တိုးပြီးတော့ထိုးပြီးလာတာတော်တော်ကြီးကိုပြည့်စုံဆရာသိတော့ဆို8000အားရှာမှာနော်အခမဲ့ကာကွယ်ဆေးထိုးတဲ့နေရာမှာမြန်မာနိုင်ငံအများဆုံးနော်အဲ့တော့အရင်တော့6မျိုးတော့ဆရာတို့လည်းဖြည့်ထိုးတာအများကြီးပဲနော်6မျိုးတော့ဆရာတို့ဖြည့်ထိုးတာအများကြီးပဲအခု12မျိုးဖြစ်လာတဲ့အချိန်မှာဆရာတို့ကိုယ်တိုင်လည်းအစည်းအဝေးမှာဖြည့်ထိုးပြီးတာတိတ်မရှိတော့တခုပဲနော်အဲ့ဒါတော့ MR ပေါ့နော် MR ဆိုတာဝက်သက်ကြိုက်သူပေါ့နော်နိုင်ငံတော်ထိုးပေးနေတာအခု6လနဲ့တနည်းခွဲမှာဝက်သက်ကြိုက်သူဆိုတာထိုးပေးတယ်အဲအပြစ်မှာရှိနေတဲ့ဆေးက MR ဖြစ်ဝက်သက်ကြိုက်သူပချိရနော်အဲ့ဒါတခုတော့အပြစ်မှာထိုးလို့ရှိရင်တော့အစိုးရတမျိုးပိုကာဝယ်ဒါပေမဲ့ပြောရတယ်ခက်တယ်ဘာလို့လဲဆိုကာဝယ်ဆေးကြီးကအစိုးရထိုးပြီးတဲ့တော်များလာတဲ့ခါကျတော့ private company တွေကတွန်းလာနေနေနေလာအဲ့တော့ဆေးပြတ်တဲ့ခါပြဿနာခဏခဏပေါ့ပေါ်ရခါကြရလောလောဆယ်မှာအစိုးရရှက်ကြီးကို stick to လုပ်ထားရင်တော်တော်လေးလုံလောက်တယ်လို့ပဲဖြစ်ရမှာဖြစ်တယ်နော်ဟုတ်ကဲ့ပါဆရာခင်ဗျနောက်ထပ်မေးခွန်းကတော့မေမေဖေဖေတို့အနေနဲ့အမြဲစိုးရိမ်တက်တက်မေးခွန်းလေးပေါ့ဗောနော်ဟိုသူတို့ complaint ခဏခဏလာတက်တက်မေးခွန်းလေးမျိုးပါဆရာကြီးအာ Facebook account ပိုင်ရှင်ကျူကျူတန်းဆိုတဲ့ account မေးထားတာပါသူကတော့မြေးလေးကတော့6နှစ်ထဲရောက်နေပါပြီတဲ့ဟိုညံကြီးထူးခြားတွက်လက်ကျမ်းမာပြီမဲ့လဲထွားတိုင်းမှုမှာသူကကလေးကညက်နေရလို့သူကထင်ရပေါ့နော်အရက်တိတ်မထွက်ပါဘူးရှင်တဲ့ပြီးတော့အရက်ထွက်ပြီးတော့ထွားချိုင်းအောင်လုပ်ဖို့လိုမလို့ဒါမို့ဘလိုလေးလှုပ်ဆောင်ရမလဲဆိုတော့လေဆရာကြီးအကြံဉာဏ်တောင်းထားတာလေးရှိပါတယ်ခင်ဗျာအဲ့တော့ဆရာလည်းရွေးပြလိုက်တုန်းကနော်သားတော်တွေတတိထားမိမှာပေါ့အဲ့တော့မိကိုနေအများကြီးပဲနော်ဆရာအားလုံးကိုထပ်နေမှာဆိုလို့ဆိုတခုလေးရွေးလိုက်ဒါဆရာအမေးဖြေကဏ္ဍလုပ်တဲ့နဲ့အမြဲမီးခါတဲ့မိကောမနော်ဘာလို့လဲဆိုတော့အဝတ်ကောင်းအဝတ်ကောင်းနဲ့ဆရာတို့မိပါတွေကနော်ခလေးမထွားလို့ဆိုပြီးတော့အရက်မထွက်လို့နော်အလေးချိန်မကျေနပ်လို့ဆိုပြီးခဏခဏမေးခွန်းမေးတယ်အရက်ဘယ်လောက်လဲအလေးချိန်လဲဘယ်လောက်လဲမေးလိုက်မသိနော်အဲ့ဒါတော့တော်ထူးဆန်းတဲ့ကိစ္စနော်ဘာလို့လဲဆိုတော့သူ့အသက်နဲ့သူရှိတင်ရှိထိုက်တဲ့အရက်သူ့အသက်နဲ့သူရှိတင်ရှိထိုက်တဲ့အလေးချိန်မှာကိုကစန်တိုင်းဆိုအများကြီးရှိနော်ဥပမာအဖြစ်ပမာဒီမှာကလေးတစ်နှစ်ကိုတတန်းမွေးတယ်အဲ့တတန်းကိုတရာဖြစ်အောင်ညီမြကင်းချလိုက်မယ်ဆိုပြီးအပုံတရာပုံလိုက်နော်အဲ့အပုံတရားပုံလိုက်ရင်ပထမ3ပုံထဲမှာပါတဲ့ကလေးနော်အသေးဆုံးကလေး3ပုံအဲ့ဒါကိုဆရာတို့ကသေးတယ်လို့တတ်ပါတယ်နောက်ဆုံး3ပုံမှာပါတဲ့ကလေးကိုကြီးလွန်တယ်လို့တတ်ပါတယ်နော်အဲ့တော့အဲ့ဒါကိုဆရာတို့ချက်ကလေးနဲ့လုပ်တာဒီစိမ့်မှာချက်နော်
the boy say them are young in Korea. Upon our way, your own way, your two a day, eh? Two a jacka, look out there. Tame, Eddie, you only a Kalidia. Go clear, go here about your I lose you, chink, naram hope. I lose your own my charity hope. Mahopene, theatre lieutenant. Balu theatre lieutenant, so a near clean nation. A near แล้วทุกคลิปดูดีได้ทีมันทีมนี้ป่ะเนี่ยเว็บไซต์เนี่ยคือตัวนามอ่ะพอใจในคลิปนี้ญาณนี่ล่ะดาโมลิชินจုံนี้ได้คลิปญาณนี่ล่ะส่วนในเว็บไซต์ทุกคลิปตะเกตีลาไม่ตีลาเนี่ยไม่ใช่รัสเซียอาจารย์ไปจนน่ะกูคลิปดีได้ทีไดบี้รอกราฟออกมาตะเกตชาร์จไปนะกราฟออกมาตะเกตชาร์จไปชาร์จไล่ลูกกราฟออกมาตะเกตเนียนเนี่ยส่วนตัวได้อยู่ไลกราฟที่ใช่ป่ะเนาะอินเทอร์เน็ตก็เลยฟรีดาวน์โหลดลูกอ่ะเนาะเดี๋ยวชูโทรศัพท์
normal range မှာရှိနေတယ်။အပေါ်နာရှိရှိအောင်နာရှိရှိပါခလေးချင်းတိုက်ကြမလို့သူ့ခလေးကနည်းနည်းပူထွားရင်ထောင်းမယ်ကိုယ့်ခလေးကနည်းနည်းပူညံ့နောက်တစ်ခါပြန်ချိန်လိုက်တော့ကိုယ့်ခလေးကပူထွားရင်ထောင်းမယ်သူ့ခလေးကညံ့ချင်တယ်ဒီ normal line နဲ့မှာသွားနေတဲ့များကာလပတ်လုံးစိတ်ပူစရာမလိုတချို့နည်းနည်းအောက်ရောက်သွားတာနည်းနည်းအောက်ရောက်သွားတဲ့ခလေးကြတော့နော်စိတ်ပူလာလားဆိုနည်းနည်းအောက်ရောက်တာနဲ့စိတ်မပူပါဘူး normal အောက်ရောက်တဲ့ခလေးတွေအများကြီးပဲဘယ်ပေါ်မှာမူတည်တွေ့တာလဲဆိုတော့သူအောက်တော့ရောက်တယ်အောက်ကနေပါမှန်မှန်တက်ဆိုတော့အဓိပ္ပာယ်ပါဆိုခလေးချက်ကိုပေါင်းတစ်ခါချေုံနဲ့မလုံတော့မှန်မှန်ချေရမှာပေါ်ရှိအရက်ဆို6လတစ်ခါတော့တက်ရမယ်အလေးကြီးဆို1လတစ်ခါတော့ချေရချိန်တိုင်းလို့ကိုခလေးကအတက်ကမှာပဲအမြဲတမ်းပြနေရဆိုလို့ရှိရင်စိတ်ပူစရာမလိုဘူးနော်သူခလေးကျမ်းမာနေတဲ့ပိစာကိုသူအနီးတစ်ဝက်က1ခွဲလိုလူမျိုးတွေအင်းနေချင်းလိုလူမျိုးတွေအဲ့မှာရှိတဲ့ခလေးနဲ့ရှင်ပြီးတော့သေးတယ်ကြီးတယ်လို့တတ်မှတ်ပြီးတော့နော်ခလေးကို intervention လုပ်တာနော်အားစီတိုက်တာနော်ဟို protein ပါတဲ့အမှုန်တွေကြွေးတာအဲ့ဒါအဓိပ္ပာယ်သိမှရှိနော်တကယ်လို့အရင်တိုက်ပါဒါမှမဟုတ်လို့ရှိရင်လို့အမလို့အကအရင်ဆုံးတော့မဖြစ်ဘူးကိုယ်ကလေးသေးတယ်ဆိုအရင်ဆုံးကွာသေးချောင်းအောင်ပတ်ဖမ်းလို့အောင်ပေါ့ချိန်ရမယ်တိုက်ရမယ်ဇရားချကြည့်ရမယ်ချကြည့်ပြီးပါပဲဆုံးဖြတ်ပါအဲ့လိုချကြည့်လိုက်လို့ရှိရင်ဇရားစေခန်းမှာဆိုရင်လိုင်းတစ်ခါတိုက်တော့နော်တိုက်ပြီးတစ်ခါလဲချကြည့်လိုက်လို့ရှိရင်ဆောစောသေးတယ်လို့ပြောတဲ့ကလေးတွေကတော့ normal မှာပဲဝင်နေကြတာနော်ဆိုတော့အဲ့ဒါလေးအရင်လုပ်ကြည့်ပါအောင်လို့ပဲဖြေရချင်ဟုတ်ကဲ့ပါခင်ဗျဇရားကြီးကျေးဇူးတင်ပါခင်ဗျအော်နောက်ထပ်ပေါ့နော်တချို့ကလည်းကိုယ်ကလေးသေးရလို့ထင်နေမိပါတယ်ရှိသလိုတချို့ကလည်းကိုယ်ကလေးအရန်ထွားလွန်နေရလို့ complaint ရှိရမိပါလေရှိပါခင်ဗျဒီ Facebook အကောင့်ပါရှင်အီစာချီဆန်းဆိုတဲ့အကောင့်ကတော့သူ့သားလေးကတော့14နှစ်ပါဆရာဒါပေမဲ့ကိုလေးချင်ကတော့168ပေါင်တော့ရှိပါရဲ့ဆရာအဲ့တော့သူ့သားအနေနဲ့ဆိုလို့ရှိရင်တော့ဒီ medical check up ကိုမဖြစ်မနေလုပ်ဖို့လိုအပ်နေပြီလားပေါ့နော်ဟိုသူ့အရွယ်နဲ့ပတ်သက်တဲ့ lifestyle လေးအပြောင်းလဲတွေနောက်ခုလို covid ကာလမှာဆိုလို့ရှိရင် stay home အနေနဲ့ဘယ်လိုမျိုးတွေစောင့်ရွက်ရမလဲဆိုတာလေးကိုလည်းဆရာကြီးအကြံဉာဏ်လေးတောင်းတာလေးဖြေကြားပေးပါဦးခင်ဗျာအဲ့ဒါတော့ဇရာသွားချကြည့်မနေတော့သေးကြပြီနော်သူကလေး168ပေါင်တော့နော်ဆရာထက်တော်များနေသေးဆရာအသက်60ထက်တော်များနေသေးဆိုနော်သေးကြပါလေဘဝလွန်နော်ဘဝလွန်နိုင်ကောယောဂလာဆိုတော့ဆရာတို့ကလေးဆောင်ဖြစ်ကစားတော့ရှားတယ်ပြောပါမယ်เนาะခုနောက်ပိုင်းတော့အဲ့အဝတ်လုံးနဲ့ကိစ္စကလည်းမနေဘူးเนาะဗမာပြည်ကတဖြည်းဖြည်းနဲ့နိုင်ငံခြားကတော့မီးလာတယ်တော့ရှိတယ်เนาะဘယ်နေရာမှာမီးလာဆိုတော့မကောင်းတဲ့နေရာမှာအရင်တော့ဆရာတို့အဝတ်လုံးနဲ့ကလေးဆရာတို့နိုင်ငံခြားပြန်လာတော့မတွေ့တော့ဘူးအခုအများကြီးတွေ့ဘာကြောင့်လဲဆိုစစစောပြောတဲ့ lifestyle changes lifestyle changes เนาะအရင်တော့ဆရာတို့အသက်20ကျော်မှ television ပေါ်လာတယ်ဆရာတို့အသက်20မတိုင်ခင်အချိန် television မကြည့်ခဲ့ဘူးနော်အဲ့တော့ဆရာတို့မှာ screen time ဆိုမှရှိနော်ဆရာတို့ကပြီးလွားစောစားပြီးကြီးပြင်းလာတဲ့လူတွေဖြစ်တယ်နော်အတောင်ဆရာတို့ငယ်ငယ်တော့အဝတ်လုံးနဲ့လူစားကိုယ်မှလည်းမရှိဘူးကိုယ်ငယ်ချင်းလေးတည်းမှလည်းမရှိတော့ဒါတော့ဆရာတို့အခုအသက်50လောက်ကျတော့အဝတ်လုံးနဲ့ဒါဆရာပြန်ချတယ်ဆရာပေါင်း20လောက်ချပေါင်း20လောက်ချလာတာဖြစ်တဲ့လူကြောင့်နော်ပြန်ထိန်းတာနော်ပြန်ထိန်းတာပြန်ထိန်းယူနေရတယ်အသက်ကြီးတယ်တော့ခလေးပိုဆူတော့လူကြီးကနားလေတယ်အဝတ်လုံးနဲ့ဆူချူတွေနားလေခလေးကနားမလဲနော်အဲ့တော့လွယ်လွယ်လေးစဉ်းစားကြည့်နော်ခလေးတယောက်က lifestyle မှာလို့နော်အလေးချိန်စတိုးနေနော်အဲ့အလေးချိန်တိုးတဲ့ဆိုးကျိုးတွေကိုသူကခံစားအောင်ဆောစောဆရာအသက်50အလေးချိန်တိုးနေအဲ့အလေးချိန်တိုးတဲ့ဆိုးကျိုးတွေခံစားအောင်ဆရာမှာဆိုးကျိုးတွေခံစားဖို့အချိန်အလွန်ဆုံးနှစ်20လောက်ပဲရှိတော့နော်ခလေးက10နှစ်သားမှာအဝလွန်နေလို့ရှိသူအဝလွန်လာရဲ့ဆိုးကျိုးတွေဖြစ်ဖို့သူ့မှာအနှစ်60လောက်ကအချိန်ရအဲ့ခါကျတော့ metabolic disease ဆိုခေါ်တဲ့အဝလွန်နေဆိုးကျိုးဖြစ်တော့ယောဂတွေအကုန်လိုက်လာနော်အဲ့ဒီမှာပါရီပါလဲဆိုသွေးတူတာပါတယ်ဆီကျိုးပါတယ်နော်ဒါတော့လည်းကြားဘူးလားနော်ဒီ metabolic syndrome ဆိုနော်အဲ့ဒီအကုန်လာတော့နှလုံးယောဂပါတယ်နော်လေဖြတ်တာပါတယ်နော်ဒါတွေလာတော့
အခုအရင်တော့ဆရာတို့မတွေ့ဘူးအခုတွေ့နေပြီ73လေးနှစ်တွေတွေ့တူလာနော်အဲ့ဒါစောစော lifestyle lifestyle လို့ပြောရင်ဘာတွေပါလာမလဲဆိုစောစောဟာတွေလည်းပြန်ကောင်းနံပါတ်1ချက်အစားတောက်နော်အစားတောက်ကဘာဖြစ်လဲဆိုတော့နော် healthy food တွေစားလို့ရှိရင် fast food တွေပိုစားလာဒါဆိုရင်ခလေးတွေကဖုန်းပို့ချင်တယ် gain ဆော့တယ်နော်အစားတောက်ကိုဖုန်းပို့ရင် gain ဆော့ရင်စားလာများလာဒါသူကဒီဟာကိုနော် healthy food တွေပါလေသူကကြည့်နေဖို့အချိန်မရှိဘူးမြန်မြန်ပါးစပ်ထည့်လို့ရတာသူတို့ကျနော်ဆက်လုံးဝမကြိုက်တဲ့ဥစ္စာပါလဲဆိုတော့ချူရီ။နော်။အချူရီကောင်းကျိုးပါအောင်ပြီ။အထူးဖြင့်ကာဘိုနေတ်စူပေါင်းလုပ်ထားတဲ့ချူရီ။စူပေါင်းလုပ်ထားတဲ့ချူရီဆိုပိုဆိုးတာမငန်မဲနဲ့ဆူရီအများနေပြီ။သွေးတူဖို့အကြောင်းကြီးဖြစ်ပါလား။ဆိုတော့အဝလွန်ဖို့အတွက်တရားခဏမှတ်တည်းချူရီ။နံပါတ်2အာလူကျော်။နော်။နံပါတ်3စောစောဆရာပြောတဲ့ fast food တွေ။နော်။ hamburger တို့ hot dog တို့အဲ့ဒါတွေမှာပါပါ cheese တို့ mayonnaise တို့ butter တို့ပါအဲ့ဒီကောင်တခုမှကောင်းရုံမပြီးတို့ဗမာအစာတွေကကောင်းဗမာအစာတွေကနော်ကာဘိုဟိုက်ဒရိတ်ပရိုတင်းရိုးရိုးလေးတွေပဲသွားဆိုအဲ့ဒါကကောင်းအဲ့တော့ခလေးတွေကိုအစာတောက်ကို healthy lifestyle အသိပြမြင်များစားအောင်နော်အစီလျှော့စားအောင်ပြန်ပြီးတော့လေ့ကျင့်ဖို့လိုတယ်နောက်တစ်ခုက activity နော်တနေ့ကိုလည်းဆို45မိနစ်ချွေးထွက်အောင်မစားတနေ့ကိုလည်းဆို45မိနစ်ချွေးထွက်အောင်မစားရမယ်ဆိုတော့နော်ဖုန်းပွင့်တဲ့ခလေးကမစားနိုင်ကျူရှင်ဒီဘက်တက်နေရတဲ့အမစားအရင်ကဆရာကျူရှင်တော်ပြောတယ်2020အတွင်းမှာကျူရှင်ကပြောစရာမရှိတော့ငါဒါတော့မှနော်အိမ်ကနေ online ကျူရှင်တက်ရတာရှိတယ်နော် online ကို6နိုင်9နိုင်တက်ရတဲ့လူတွေရှိတယ် online 6နိုင်9နိုင်တက်ရဆိုဒီသိပ္ပံရှင်သွားစားနော်အဲ့ဆိုတော့အိမ်ကအိမ်မင်းမထွက်ရလို့ home stay ဖြစ်နေတော့ activity လုပ်ဖို့နော်အခွင့်အရေးမပေးဘူးဆိုအဲ့လိုမဟုတ်ဘူး activity ဆိုတာပြန်ထမလုပ်လို့ရတာမဟုတ်အိမ်ထဲမှာလုပ်လို့ရတဲ့ activity အများကြီးပဲ online နေရှာကြည့်ဆရာတို့လည်းအခုနော်ကျားကျွန်တော်ကပေါင်180နီးနီးရှိတယ်အခု150ကျော်ပဲရှိဆရာချတယ်ချထားပြီးတော့အဲ့ချထားတဲ့နေမှာလေအောင်ဆရာထိန်းတာထိန်းထားတဲ့အချိန်မှာအသက်ကြီးတော့ခြေထောက်တွေကလည်းပြင်းနေတာတယ်နော်ဘာလို့လို့လူကအဆင်မပြေဘူးဒီကြက်တွေဖြစ်အောင်တော့တခုခုတော့လှုပ်နေတာငြိမ်လိုက်ရင်အဲ့ပြဿနာလာမှာပဲငြိမ်လိုက်ရင်အဝါလုံးနဲ့ပြဿနာလာမှာနော်နောက်တော့ screen time နော်တချို့နိုင်ငံတွေမှာ12နှစ်အောက်ကိုတယ်လီဖုန်းပေးမပုတ်ဘူးဥပဒေနဲ့ကန့်သတ်ထားတာရှိတယ်တို့နိုင်ငံမှာကနော်လာသားရီကဖုန်းအပေါ်တော့နော်လာသားရီကဖုန်းနဲ့ပဲချော်တော့ချော်တဲ့အခါကျတော့ခရိယာဖြတ်မိအောင်ဆွဲတယ်လူကြီးလိုနားလည်အောင်ရှင်းပြလို့လည်းမရအဆရာမင်းပြောတော့နားလည်အောင်ရှင်းပြလို့မရတဲ့ကိစ္စနှစ်ခုရှိတယ်တစ်ခုက screen time နော်ဇီဖာအရင်နှစ်ကလုတ်တယ်နော်ဟိုနော်ရေမက်ဆေ့ချ်ရမလို့ပြောပွဲမှာလည်းတခြားဒါပဲပြောခဲ့တာနော်ဒါအလိုလိုက်မှကိစ္စမဟုတ်နှစ်ခုရှိတယ်တစ်ခုက screen time နော် screen time ညီခရိယာဆရာတို့ recommend လုပ်တာတနေ့ကိုနှစ်နာရီတနေ့ကိုနှစ်နာရီဆိုတဲ့မှာTV ကြည့်တာလည်းပါတယ် game ဆော်တာလည်းပါတယ်ဖုန်းပွက်တာလည်းပါတယ် iPad လည်းပါတယ်အကုန်လုံး computer ရှိထိုင်တာလည်းပါအကုန်လုံးပေါင်းလိုက်နှစ်နာရီလို့ပြောအဲ့လိုလည်းပြောတော့အကုန်ပက်လက်လာတာပဲဘာလို့ဆိုအနည်းဆုံး6နာရီ9နာရီရှိတယ်နော်အခုစင်ကြေတက် online တက် online တက်တဲ့အခါကျတော့ online မှာ9နာရီ6နာရီ screen နဲ့အဲ့ဒါသွားပြောလို့မရဘူးစာတင်နေတာစာတင်တာကိုတနေ့2နာရီပဲတင်တာလို့တင်ပါလို့ဆရာပြောခွင့်မရှိဘူးအဲ့တော့နည်းနည်းနော်ခင်နဲ့အညီ adapt လုပ်ရအောင် new normal adapt လုပ်ရလို့ရှိတယ်အဲ့စာတင်တဲ့ကိစ္စအပြင်နော်စာတင်တဲ့ကိစ္စအပြင်နောက်ထပ် screen time နှစ်နာရီချက်တာမပို့ပါစေနဲ့အဲ့လိုပဲပြောအောင်နော်အဲ့ဒါ lifestyle changes နံပါတ်1ပြောမရတဲ့ကိစ္စပါအိတ်ချင်နော်အဲ့ရင်ညတစ်ပိုင်းနှစ်နာရီမှအိတ်တယ်မနေ့ကျရင်မထားဘူးဒါဒီခေတ်ကလေးတွေပုံလို့အဲ့ခက်ခွာလုံလိုက်လို့မရဘူးခလေးရဲ့ control လုပ်ကိုလို့အောင်ခလေးက10နာရီအိတ်စေချင်9နာရီအိတ်ရတယ်ရအောင်ပါပဲ17နာရီအိတ်စေချင်10နာရီအိတ်ရတယ်ရအောင်အဲ့နှစ်ခုခလေးကိုအလိုမလိုက်ပါနဲ့ဆရာမြင်ပါနော်အဲ့တော့အဲ့ lifestyle တွေကိုကြောင်ပြပါအတူခလေး168တကယ်အဝလွန်နေပါပြီအဝလွန်နေတော့လှုပ်ပြလိုက်ရင်ဆော့ဆရာပြောတဲ့ metabolic syndrome အကုန်လာမှာပါနော်အားဆရာမလွယ်ဘူးတော့သိပါတယ်နော်မလွယ်ဘူးဆိုတာသိပါတယ်မလွယ်လဲမိဘပဲလိုရမှာပါဘာသူမှလာလုပ်ပြီးလို့မရဘူးနော်ဆရာတွေ့ဘူးပါတယ်ဂျင်မို့ပို့ထားတာခလေးဂျင်မထိုင်ငိုနေကြမယ်မိဘပြန်သွားရင်ခလေးငိုကြံခဲ့တာတကယ်မကစားပါဘူးသူ့ကစားခြင်းလေးဖြစ်အောင်လှုပ်ရှားခြင်းစိတ်ဖြစ်အောင်သူလှုပ်ရှားခြင်းနဲ့အားကစားမျိုးပြုပေးရမှာပါနော်အဲ့လိုနည်းနဲ့မဖြစ်ဖြစ်အောင်ထိမှာအဲ့လိုပဲဖြစ်ရဟုတ်ကဲ့ပါဆရာအခုကိုပြပြဆိုပြပြရအတွက်ကျေးဇူးတင်ပါတယ်ဆရာနောက်ထပ်ဟိုဒီကိုလေးချင်းနဲ့ပတ်သက်ပြီးမိသားနဲ့မိကုံလေးတခုလေးရှိပါသေးရဲ့ဆရာဒါကတော့အေးမြတ်သူဆိုတဲ့အကောင့်ကနေမိထားတာပါဟောသူကတော့တားလေးအသက်က3နှစ်ပါတဲ့ခုနဆရာပြောလို့ဟိုအတီးရွက်တွေအသားငါးတွေတော့သူအကုန်စားတယ်ဒါပေမဲ့သူကအဲ့ချိန်နဲ့လို့ထင်မယ်ပေါ့နော်ဟာနေ့လည်ဖက်မှာဆိုလို့ရှိရင်တော့တရေတမောကနိုင်ဘောလောက်ပဲအိတ်တယ်ညာဘက်ဆိုလို့ရှိရင်တော့သူက17နိုင်လောက်မှအိတ်ပြီးတော့နောက်နေ့မနေ့ဆိုလို့ရှိရင်9နိုင်ကိုယ်10နိုင်လောက်တော့ပြန်ထားတယ်
tu ye adhika pyatana ga raw 2020 nala ba ya sa pi raw 26 paung me shi ya aku chain thi le 26 paung me phit ni ba le sia ho paung chain ma tat de patana le bo no da mae klei ya raw tan tan ma ma be tu ko 10 ne ayue klei ne le tu a yo pyai tu dan tu swa nai de ane tha le do shi ye so pi raw phit swa pyo tha le shi ba le sia a ya le ne patat pi raw le a chan pi ja paung sia robot ko raw h chain ma no h chain ya raw tu pyo de dai so pi naw ma ne ba no khali so na ne ji lai ni ke be aite chain ne twa pi raw Yabbe, texture, palmy, eight at worship. To be other Asian, I shall not be in the ala, huh? Pin the restaurant, Asian at the Madame Shila. Ponzi metadine yoga or moho, no? The Kalijalusin, Ponzi and no more emma with metapenigashi, no? Tua, a saint or saint emave, no? A saint or saint emave. Dibongi who didn't yell there, same and number yell there, same as a pony music. And I'm you, yawny Lucy, didn't need a loan to metapenigan. เนาะだแม้ไอ้เนี่ยนี่ก็วาดะอนิเกปเปลี่ยนจาตัวลงอ่ะผัดไปก็ไม่เสียหรอกผัดไปเส้นไว้น่ะตะคู่มาอยู่สารุยะเนาะだสุยิอสิ้นเนี่ยย่องนี่ได้โยคะไม่ใช่ล่ะไอ้หนูเลยတော့ไม่เข้าเนาะอสิ้นเนี่ยมาတော့ရှိတယ်แต่มันตัดตาจาไปดันนี่เลยตะชาတော့โยคะลักษณะนี่เนี่ยด้วยคราวนี้งวยๆๆผ่านเลยช้องซูๆนี่เลยเนาะอสาตอกเป็ดนี่ไม่หลุช้าไหนอะไรไม่รู้ดิเพิ่นเนาะเสียเสียมาป่ะปกติจำมาเนี่ยคลิปเก็บไว้တော့ ပေါင်းကြီးမတက်တာလေးတခုနဲ့အထူးသဖြင့်သူ့ရဲ့ပေါင်းကြီးအတူတက်တဲ့သူရှိတဲ့ပေါင်းကြီးမှာရှိနေသေးတယ်ဆိုတော့အရင်စိတ်ကြီးရမလို့အလုပ်ပဲဖြစ်ပါနော်။ဟုတ်ကဲ့ပါဆရာ။ဆိုလို့ရှိရင်တော့နောက်ထပ်မေကွန်လေးတခုတော့ကျွန်တော်ဆက်ပြီးတော့မေးပြပါစေဆရာ။သူကတော့မေတ္တာအလင်းနဲ့ဆိုတာအကောင်းနေမေးထားပါ။သူရဲ့ကလေးကတော့အသက် 3 D3 ကောင်းတယ်လို့ Omega 3 ကောင်းတယ်လို့เนาะဘာကောင်းလဲဆိုသူချို့တဲ့တာကောင်းတာပဲเนาะအားစီးမှာဘာအားစီးကောင်းလဲဆိုသူချို့တဲ့တာကောင်းတာเนาะအဲ့တော့ဟိုဘာမှမချို့တဲ့ပဲနဲ့နေကောင်းနေတဲ့ကလေးတယောက်ကျန်းမာနေတဲ့တယောက်ကိုအားစီးတိုက်ထားလိုက်အောင်မကောင်းလားဆရာလို့ဆရာမင်းဆရာမညုံတိုက်ချင်တိုက်ထားပါဆရာလက်တိုက်တာเนาะဘာလို့တိုက်ထားပါလို့ပြောလဲဆိုတော့เนาะအားစီးဒီမှာ ဆရာတို့ RDA ဆိုရေးထားတာရှိ recommended daily allowance เนาะအဲ့ဒီ RDA ကိုသဘောပေါက်မှာ RDA ဒီအနည်းဆုံးလိုအပ်ချက်လို့ရေးထားတာအဲ့တော်တော်များများအားစီးဒီ omega 3 ပါဘူးအားစီးကိုကြည့်လိုက်လို့ရှိရင်အဲ့ဒီ RDA နဲ့တွက်တာ RDA ရဲ့တရားရလိုင်းကိုပေးတာเนาะအဲ့တော့တချို့ကစိတ်ကူတယ် RDA ဒီလိုမေးကြတယ်မဖြစ်ဘူးဘာဖြစ်မှဖြစ်လဲဆိုတော့အာဒီဆိုအောက်ဆုံးလိုင်းပဲရှိသေးတယ်အော့ပတီမမ်ဟုတ်သေးဘူးဒီထက်နည်းနည်းပိုရင်တချို့အကျိုးလေးတွေရှိသေးတယ်ဒါဗိုက်တာမင်အားလုံးမင်နရယ်စ်အားလုံးပါနော်တူညီတဲ့အချက်ပဲနော်အဲ့တော့တကယ်လို့ကိုယ်ကလေးကအစာကြီးများတယ်အသီးအရတန်အားပြည့်ပြည့်စုံစုံနဲ့မစားဘူးတစ်ခုခုကွက်ပြီးလိုနေမှဆိုးရယ်ဆိုရင်အာဒီပမာဏရှိတော့အားစီးကိုတိုက်ပြီး
ရှိတော့မများနိုင်ဘယ်နေရာကျအနေရှိတော့မများလဲဆိုတော့အားစီကိုတမျိုးမကတိုက်တဲ့ခါအနေနဲ့များလာတယ်ဒီဘက်ကလည်း 100% ဟိုဘက်ကလည်း 100%ဒီကြားထဲမှာကြောညာတယ်ဒီ3ကြောညာတယ်အိုမီဂါ3ကြောညာတယ်နော်ကောင်းပါတယ်မကောင်းမပြောဘူးဒါပေမဲ့ဘာလို့လဲဆိုတော့ခလေးကိုကျန်းမာဖို့အတွက်မြည်သည့် အားလုံးမပါမှာဆိုလို့ဆိုတော့နောက်အားစီတမျိုးထပ်တိုက်တယ်အဲ့ဒီမှာရှိတဲ့ဗိုက်တာမင်အကုန်ပါ။ဟမ်အဲ့ဒါကုပေါင်းလိုက်တဲ့အခါကျတော့
Nah, pasal rumah baru vitamin ni ha, apa? Aik pernah nak sihat baru. Dalam usia ni rancang dia. Aziz dah tahu, dah iba, ha? Oh, kau kali itu dia ni sah tak gua? Dia tangan semua sama tu, semua cair, dah iba, ha? Tapi memang nampu dong dia ramai dah iba, ha? Omega 3 itu dia rasa lebih sihat dia jauh nampu sihat, ha? Mesti vitamin mesu ye juga, mesti mineral mesu ye juga. Alamat tu tu mana tu sihat, ha? Okay, masya, jisum ni aite masya. Oh, nanti pain ini aja lor. Ikali pun biar dua tempat bayi ni pada biar mitha yang mungkin lebih sih bayi sih. Tuah lo tu tu sura Facebook account ni mitha apa? Tu ya tali lo ternenan nala joni babi de. Lama show di lo bayi sih. Di akai ni ne dua biar show me solusi lo. Akai ni ne be show ni dia solo tuah si buaya lalu mitha lebih sih bayi. Mungkin doa le pang le pi bayi lo biar bayi sih. Yang ni pada biar le pi cakap biar kena. Hey, kali dia gua beri malam sah show me so mungkin gua drop sih aje. น้ำเบี้ยจ้าจีสุยคลีสัตว์ล้านในชาวเด็กคลีได้ชีดอะไรแต่นี่ความมาชาวเด็กคลีได้ชีดอะไรแล้วสัตว์ล้านมาชาวเด็กคลีก็แต่นี่ความชีดอะไรเด็กคลีแต่ปูบีว่าจะมาลุล่าสุดไอ้ลุล่ะมั่วปูบีว่าอายุยี่สิบหกมิลลุล่าสุดไอ้ลุล่ะมั่วไอ้เบี้ยจ้าจีสุนั่นเนี่ยว่าเด็กคลีนั่นเนี่ยปูว่ามักจ้าเลยเพราะสุดตุยอะไรจีมตัวยี่สิบสองนะฮะแล้วก็ว่าอะไรสุดเพนดิวได้ก็เด็กคลีชีแล้วมาชาวเด็กคลีเนี่ยเพนดิวจะยืดยืดยืด
ရှိနော်တချို့ကလေးတွေ cruising လို့ခေါ်တယ်ဆိုတော့ကလထိုင်လေးတွေ gain gain ပြီးတော့ခြေောက်ကလေးနှမ်းနှမ်းပြီးသွားအဲ့ဒါလမ်းလျှောက်တာအစ်စ်မဟုတ်နော်ဆိုတော့ကလထိုင်လေးကိုမိမိပြီးခြေောက်ကလေးရှေ့ပြစ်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 ပြီးသွားတာအဲ့ဒါကို cruising လို့ခေါ်တယ်အဲ့လိုလုတ်တဲ့ကလေးကလည်းလမ်းလျှောက်ပြင်းသွားပြင်းတော့မလျှောက်ခွတော့မနေဘူးလျှောက်တယ်ဒါပေမဲ့သူမြတ်တစ်နှစ်နဲ့နှစ်လားလျှောက်သူကတစ်နှစ်ခွဲတော့မှလျှောက်အဲ့တော့ပုံမှန်အဖြစ်လှုပ်ရှားမှုရှိတယ်ဒီခြေောက်တည်းအသုံးပြုမှုရှိတယ်နော်လမ်းလျှောက်တာနှောက်ကြနေရဆိုတော့လေခလေးတယောက်ကိုဆရာတို့ကဘာမှစစ်ဆေးမှမဟုတ်ဒါပုံမှန်နှောက်ကြတာဖြစ်တယ်နော်ဟုတ်ကဲ့ပါဆရာနောက်ထပ်မေးခွန်းလေးကတော့စိတ်ဝင်စားဖို့ကောင်းပါတယ်ဆရာကျွန်တော်လည်းဒီဟာမေးလာလို့ရှိရင်ဘယ်လိုဖြေရမလဲဆိုတော့ကျွန်တော်လည်းစိတ်ဝင်စားနေပါတယ်ဆရာသူကတော့ကြောစွာတိုက်မျိုးဆိုတဲ့အကောင့်အနေမွေးထားတာပါဆရာသူရဲ့သမီးလေးရဆိုလို့ရှိရင်တော့10နှစ်ပဲရှိပါသေးရပါတော့။ဒါပေမဲ့10နှစ်အရွယ်မှာရာသီလာနေတယ်။တခါလာလို့ရှိရင်4-5ရက်လောက်ကြာပါလေ။ဟိုငယ်လွန်တဲ့အရွယ်မှာရာသီကလာတယ်ဆိုတာအစိုးရလို့ပြောမိထားနေရှိပါခင်ဗျ။ဟုတ်။ဒီရနဲ့ပတ်သက်ပြီးတော့လည်းဆရာအကြံဉာဏ်လေးပေးပါခင်ဗျာ။ Sharp ပြဿနာကြီးရှိပါတယ်။ Sharp ပြဿနာကြီးဆိုတော့ precocious puberty လို့ခေါ်တာပါနော်။အပြူဖြစ်တဲ့အရွယ်ထဲဆော်ပြီးတော့ဖြစ်သွားခြင်းပေါ့နော်။အပြူဖြစ်တဲ့အရွယ်ထဲဆော်ပြီးဖြစ်သွားခြင်း။သဘာဝအဖြစ်နဲ့ဖြစ်တတ်တယ်။တချို့သောဟော်မုန်းမှားယွင်းမှုတွေကြောင့်လည်းဖြစ်တတ်တယ်။တချို့သောဘူးအရေးကြီးတဲ့ရောဂါတွေကြောင့်လည်းဖြစ်တတ်တယ်။သို့သောပထမဆုံးဆုံးဖြတ်မှာဘယ်လောက်ထက်ဆောလို့ရှိနော်။အပြူပေါ်ဝင်တာဆောတယ်လို့သတ်မှတ်တယ်ဆိုတာအဲဒါဆို define လုပ်အောင်ဖြစ်တယ်။နော်။ဒါပြန်အပြင်12နှစ်လောက်မှာအပြူဖြစ်တယ်ဆိုတာ grant ပြပါတယ်။10နှစ်လောက်မှာအပြူဖြစ်လိုက်တော့မဆောဘူးလားလို့မေးကြရှိပါတယ်။သို့သောဆရာတို့ define လုပ်ထားတာက main clinic အတွက်ကိုရှင်းတယ်ယောက်ျားလေးအတွက်ကိုရှင်းပြခွင့်ပါဆိုအဲ့တဲ့ဆောသွားရင်တော့ဆရာကဆောတယ်လို့တတ်တယ်ဒါပေမဲ့ဆရာတို့ယာဒီလာတော့ပြောတာမဟုတ်ယာဒီလာရဲ့ရှေ့မှာရှိသေးတဲ့ stage ရှိပါနော်အဲ့တဲ့မှာ breast budding လို့ခေါ်တာပေါ့နော်ရင်သားစတင်ဖွံ့ဖြိုးလာခြင်းဒါရင်သားစတင်ဖွံ့ဖြိုးလာခြင်းကိုပါရှေ့ရှင်တဲ့ဆောလို့ရှိရင်ဆရာတို့ကဆောတယ်လို့တတ်တယ်အခုကတော့ယာဒီလာမှပဲသူကရိပ်မိတာဆိုရင်သားကပဲရှင်စတင်ဖွံ့ဖြိုးခဲ့တယ်ဆိုတော့မသိဘူးပေါ့ဒါပေမဲ့နှစ်ပိုင်းကျတဲ့ပြန်နှုတ်မယ်ဆိုရင်ရှင်းနေတဲ့တော့မဆောတော့ဘူးဆိုတာတွေ့တယ်အဲ့ခါကျတော့ဒီကလေးရဲ့နော်ယာဒီလာခြင်းဒီဆောတဲ့ထင်မှာမပါဘူးအစိုးရရဲ့ယောဂရှိလားမရှိလားဆိုတာတကယ်ဆောကိုမဆောဘူးလို့ပြောမှာဖြစ်တယ်ဟမ်နည်းနည်းဆောတဲ့ခလေးနဲ့နည်းနည်းနောက်ကျတဲ့ခလေးနဲ့ရှင်ပြဿနာပါပဲရှိတယ်ဆိုတော့နော်ဒီအပြူပေါ်ဝင်တဲ့အချိန်ပြူပေါ်ဝင်တဲ့အချိန်ခလေးတယောက်ရက်ဖတ်ဖို့အတွက်နော်အခွင့်အရေးအကောင်းဆုံးအချိန်အဲ့ဒါကြောသွားပြီးသိမရှိတော့အဲ့ဒါကြောသွားပြီးသိမရှိတော့ဆိုတော့အစိုးရဒီအပြူဖြစ်သွားတဲ့ခလေးအစိုးရလူပြူဖြစ်သွားတဲ့ခလေးကနောက်မှာရက်ထုတ်ဖို့နှစ်ကြာနေတော့အဲ့ဆာကြတော့အဲ့ဒါကိုစိတ်ပြုလို့ရှိအဲ့ဒီအချိန်မှာအာရဖြစ်ပြီးဝဝကြေးပါလေ့ကျင့်ခန်းတွေချလုပ်ပါကြံသေးတယ်သူအချိန်လေးရာသီလာပြီးနောက်ထပ်နှစ်နဲ့သုံးနှစ်ကြံသေးတယ်အဲ့ဒီအချိန်လေးတွေမှာခလေးကိုအရက်ထွက်အောင်ဆွဲတင်ရတော့မှာနော်အဲ့ဒီအချိန်မှာခလေးကိုကျမ်းမအောင်ယူဆိုင်လိုက်လို့ရှိတခြားဟာအထွေထူးစိတ်ပြုကြမှာလို့ပါဘူးလို့ပဲဖြေရပါဘူးဟုတ်ကဲ့ပါခင်ဗျဆိုတော့နောက်ထပ်မေးခွန်းလေးလည်းရှိပါသေးရဲ့ဆရာသူကတော့မေကြီးစင်ဆိုတဲ့အကောင့်နေမေးထားတာပါဆရာသူကကလေးကတော့သုံးလထဲမှာပါတဲ့သူရှာမှာနှုတ်ပွေးတွေရှိနေပါတယ်တဲ့အရင်နှုတ်ပွေးတွေပြောင်းအောင်ဘယ်လိုတွေလုံးဆောင်အောင်မလဲဆိုတာလေးကိုလည်းဆရာမေးထားပါခင်ဗျာနှုတ်ပွေးကဖြစ်ပြပါတယ်နော်အဲ့ဒါနှုတ်ပိုးတမျိုးပါပဲနော်သူနှုတ်ပွေးဆိုတာတေချာဖို့လို့လာပါနော်နှုတ်ပွေးတွေ့လို့ရှိရင်တော့ဘာမှဖြစ်တဲ့ကိစ္စမဟုတ်ပါဘူးနော်နှုတ်ပွေးမှာလိမ့်နေစီ
နော် nystatin ပါတဲ့ series အလွယ်တကူပဲယူလို့ရနာမယ်နောက်တနေ့လေးကျင်အောင်ဆယ်လောက်လိမ့်ပေးမယ်ပြပါโอเคပါခင်ဗျာဟိုနောက်ထပ်ဟိုမေကွန်လေးကတော့ဒီတားခန့်မေမေဆိုတဲ့အကောင့်နေမိထားတာခင်ဗျာသူကတော့ကလေးလေးရာဆိုလို့ရှိရင်တလတာပါဘောเนาะဟိုသူကဘဲဘက်ဆောင်အိတ်တာများပြီးတော့ခေါင်းလေးကတချမ်းပိန်နေတာပါတဲ့ခေါင်းထောင်နိုင်တဲ့အရွယ်ရောက်လို့ရှိရင်ဒီခေါင်းပိန်နေဟာလေးကပြန်ပြီးတော့ပုံမှန်ပြန်ဖြစ်နိုင်မလားပြန်ညီနိုင်မလားဒါမှမဟုတ်ဘလို့ပြုပြင်ပြီးတော့လို့ယူလို့ရမလဲဆိုတာလေးကိုလည်းဆရာကြီးကိုမေးထားပါတယ်ခင်ဗျာဘာမှမလုပ်နိုင်လို့ပဲဖြစ်ရမှာပေါ့เนาะဆရာတို့ကအဲ့ဒါကို play you carefully လို့ခေါ်တယ်เนาะတွေ့နေကြတယ်ပါပဲဆရာကိုယ်တိုင်နဲ့ငငယ်တော့အဲ့လိုဖြစ်လို့ဆိုမိဘတွေကဆန်ကောင်းကိုချတယ်လို့ပြောလို့လောက်တာပါเนาะအမှန်ကတော့ပါလဲဆိုတော့တစ်နှစ်ယောက်ကလေးတွေရဲ့ခေါင်းကเนาะတစ်ဖက်ဖက်ကိုပြားပြီးတော့စောင်းနေတတ်ပါတယ်တစ်နှစ်ကျော်တော့အလုပ်လုပ်ပြန်လုံးသွားတယ်ကိုကတမင်ဆန်ကောင်းလဲချစီရမလို့ဘာမှလည်းလုံးစီရမလို့ပါဘူးကိုလုံးမှကလေးနာဝိုင်းပုံပြီးဒုက္ခမြတ်ပါလိမ့်မယ်ဘာမှမလုပ်နဲ့ပြစ်တာထားလိုက်ပါအချိန်တိုင်းသူ့အတူပြန်ခေါင်းပါပါဟမ်ဟုတ်ကဲ့ခင်ဗျာကျေးဇူးတင်ပါတယ်ဆရာနောက်ထပ်မိကုံးလေးကတော့ဆရာဟိုဒီမိခင်တို့နဲ့ပတ်သက်ပြီးတော့မိထားတာရှိပါတယ်ဆရာဟိုတင်မျိုးထက်ဆိုရဲအကောင့်အနေမိထားတာပါဟိုခွဲမွေးထားတဲ့မိခင်တွေမှာဆိုလို့ရှိရင်ချင်းချင်းနှုတ်ထွက်ပါတလားတဲ့တော့အချိန်အပြည့်ဘယ်လောက်ကြာနိုင်ပါသလဲပေါ့နော်တကယ်၍နှုတ်ထွက်ကြံ့ကြာနေလို့ရှိရင်ဘယ်လိုတွေလောက်ဆောင်လို့ရမလဲဆိုတာလေးကိုလည်းမိထားတာဖြစ်ပါတယ်ခင်ဗျာအဲ့ဒါပြောမရတဲ့ကိစ္စတစ်ခုတည်းမှာပါနော်ဘာလို့လဲဆိုတော့ဆရာတို့ကထွက်ပါတယ်ပြောတယ်မိဘတွေကလက်မခံသူကတောက်တောက်ကြာလာလို့ကြာနော်တောက်တောက်ကြာလာလို့ချင်းပြီးတောက်တောက်မကြာဘူးဆိုနှုတ်ဘူးကူကတာစုနေနော်အဲ့ဒီမှာမှားတာပဲ။ဘာဖြစ်လို့လဲဆိုတော့နော်ဒါတို့လည်းကြောက်မှတင်ခဲ့ရတာပဲ။အဲ့ဒီအချိန်မှာထွက်တာကောလက်စထရောနှုတ်ဦးရေကြီးထွက်တာ။နော်အာမထွက်ပါဘူးဆရာကျမတို့ကဘာမှမရှိဘူး၊ဇက်ပါမရှိဘူးအဲ့လိုပဲပြောကြတာ။ဘယ်လိုလုပ်မြင်မလဲ။တနေ့ကုန်ညှစ်ချမှာ 50cc နော် 50cc ပဲရေနေချမ်းပကံတုံးထဲမှာတစ်ဝက်လောက်ပဲရှိတယ်။အဲ့ဒါကိုတနေ့ကုန်မှာစိတ်စိတ်ပြီးသူကထွက်နေတာဘယ်လိုလုပ်မြင်ရမှာနော်။အဲ့တော့ခလေးကစုတ်လိုက်ရင်ပြောင်းသွားတာ။ပြီးရင်ခလေးကအောင်ကိုခြင်းနဲ့ငိုမှာပေါ့။သူကပိုင်မတင်ဘူးဆိုသူငိုခြင်းပေါ့မှာပေါ့။သူငိုနေတာစုတ်နေတာဒီနော်second of that deal out ကြာလို့ရှိရင် no အဖြူအောင်လိုက်လာဖို့အတွက်အားပေးနေတဲ့အချက်ဖြစ်တယ်။တဘာဝဖြစ်စဉ်ဖြစ်တယ်။အဲ့ဒါကိုလွတ်ပြရမှာဖြစ်တယ်။အဲ့ဒါကိုနော်ခလေးမဝမှာဆိုလို့ဆိုအဲ့ဒီအချိန်မှာ no ဘူးတိုက်တာကိုဆရာတို့က prelective feeding လို့ခေါ်တယ်။နော်မိခင်တို့တိုက်ကြွေးရမှာမအောင်မြင်ခြင်းရဲ့ရန်သူနံပါတ်1နော်။အဲ့ဒီ prelective feeding နော်ပြောမရဘူးနော်အဖွားလည်းတိုက်ချင်တာပဲအမေလည်းတိုက်ချင်တာပဲနော်။ဟောအခန်းမှာလာဆောင်မဲ့ဆရာမကပါတိုက်ချင်သေးတယ်ပေါ့ဆိုခလေးတိုက်ချင်တာနော်။ခလေးတိုက်စီပြန်တော့စင်သားကြီးနှုတ်ဘူးဆိုတော့ထိုးထားလိုက်လို့ရှိရင်တောက်တောက်ကြသူ့အပေါက်ကဆုတ်เสียမှာလို့အဲ့ဒါကိုခလေးကသူကအကျင့်လိုရလို့ရှိရင်ဆုတ်မှထွက်တယ်မိခင်တို့ခလေးကအားဆိုင်ပြီးမဆုတ်တော့နော်မိခင်တို့ရဲ့ထွက်နှုတ်ကလည်းဘယ်ပုံမှမူတည်နေလဲဆိုတော့ခလေးရဲ့ဆုတ်တဲ့ stimulus နော်ခလေးကဆုတ်တော့မှအောက်ဆီတိုဆင်လို့ prolactin တော့ထွက်အဲ့ထွက်တော့မှမိခင်တို့ကအောင်းဝင်းနေထွက်လာအဲ့ဒီအချိန်မှာမိခလေးကိုနှုတ်ဘူးနဲ့ပိုက်တင်းအောင်လုပ်လိုက်တဲ့အခါကျတော့မထွက်တော့မထွက်တော့လို့ရှိရင်တက်တဲ့လုံးမိကနှုတ်တိုက်ကြွေးမအောင်မြင်တော့မအောင်မြင်တော့ပြဿနာပါရှိတယ်နော်ပြဿနာပါရှိတယ်ဆိုမိခင်တို့ကောင်းတာကြီးများကြီးရှိရတယ်အဲ့ဒါကြီးတခုမှမရတော့ဘူးနော်အဲ့တခြားအားတွေအကုန်လုံးတုပလို့ရတယ်ဗိုက်တာမင်လုံလောက်အောင်ထည့်ပေးလို့ရတယ်ကယ်လိုရီလုံလောက်အောင်ထည့်ပေးလို့ရတယ်နှုတ်ဘူးကဘာပဲကြိုက်တာတူတူ biological property တူလို့မရ biological property ဆိုတာဘာကိုပြောရလဲဆိုနော်လူလူချင်းပဲပေးလို့ရတဲ့စနစ်တွေရှိနော်ဆောစောအဓိက cholesterolပထမတည့်ရနေ့မှာစိတ်ဝင်လေးထွက်တဲ့ cholesterol အဲ့ဒီဥစ္စာကြီးယောဂါတွေကိုကာကွယ်တဲ့ antibody တွေပေးတာနော်နှုတ်ဘူးကနွားထုတ်တာပဲပါမှာနွားယောဂါပဲကာကွယ်မှာပေါ့နော်လူယောဂါပဲကာကွယ်နော်နောက်တစ်ခုကပါလဲဆိုတော့အုံနှောက်ထဲမှာရှိတဲ့နော် buffer လို့ခေါ်တဲ့ essential fatty acid အဲ့ buffer အမျိုးအစားကအမေဆီယရလိုက်ကိုတော်တော်အရေးကြီးတယ်နော်နွားဆီယရလို့မဖြစ်ဘူးဘာလို့လဲဆိုတော့ညင်ရင်နဲ့ဆိုင်နော်သူတို့တူတရားတွေမှာလောဘူးတိုက်တဲ့ခလေးနဲ့အမေနှုတ်တိုက်တဲ့ခလေးနဲ့တမိတဖာတွေကမွေးထလာဆိုရင်လောဘူးတိုက်တဲ့ခလေးရဲ့ညံရံနည်းနည်းလိမ့်ပြီးတော့မိကနှုတ်တိုက်တဲ့ခလေးရဲ့ညံရံနည်းနည်းမြင့်ဒါရှောင်းလို့မရဘူးနော်ပြင်ပြုတ်ပြင်ပြေးလို့မရဘူးပူဖာကြောင့်ဖြစ်တာသူကသူလောဘူးတဲ့ဘာပဲထက်တယ်သူကနွားပဲရမှာလူကထက်လို့မရဘူးအဲ့ဒါကြောင့်မိကနှုတ်တိုက်တာအောင်မြင်ဖို့လိုတယ်ဒါဆိုရင်ဆရာရဲ့တကယ်မလောက်တဲ့အမေရောမရှိဘူးလားဆိုရှိပါလေဆရာတို့မတွေ့ဘူးတာမဟုတ်တွေ့ဘူးပါတယ်အင်မတန်ရှာအဲ့တော့ جماعه ခလေးက جماعه နိုးနေဝလာမဝလာ جماعه ဘယ်လိုလုပ်သိနိုင်ပါလဲလို့မေးရင်နော်နေရှိပါလေအဲ့ဒါပါလဲဆိုနေတိုင်းပေါင်ချိန်တာနေတိုင်းပေါင်ချိန်ထားလို့ရှိရင်ပေါင်ရက်တက်မှာလားဆိုတော့တက်ဘူးပေါင်ရက်ကြနော်ခလေးစာမွေးပြီးပထမ3ရက်ပေါင်ရက်ကြကိုကြ normal ကိုကြဒါပေမဲ့အဲ့ကြတာဒီမွေးတော့ပေါင်ရက် 10% မကျော်ဘူးမွေးတော့ပေါင်ရက် 10% မကဥပမာ3 kg နဲ့မွေးထားတဲ့ခလေးတက်ပါ 0.3
macam point three tak boleh baca pada solusi ni, kalau aku ada kuat, ha, ada kerja macam jeda, okay, susu bau dah nong jeda, maybe pertama nasi ni ada daging bau, daging bau yang lama, nasi ni yang nampak yang cakap daging bau, nasi ni yang nampak macam daging bau macam bau lusi, lugu lugu luar, elu bila yang hasil bau ni ada susu bau tu siapa, ha, ada amlu, ha. Nubu kubu malawa ni, mungkin dua, 99.99% mungkin malawa apa, alu apa siapa? Okay siapa? Jisu mian itu mana siapa? Di jauh aku diet terlalu ni ni, physical life sih semua solusi ni, ni pepe itu ni ni, mungkin ni mian mian hari sih mana siapa? Eh, dia ni bila nak kau nubu mian mana solusi ni siapa? Padahal zaman mian lah tua, oh, tengah cai jauh ni pada bio mian hari itu ramai mian sih mana siapa? ตัวคลีนนั่นเนี่ยเราใช้ชีวิตคลีนแต่ตอนนี้เราใช้ชีวิตแต่ไม่รู้ชามเลยแต่ใช้ไปแต่เจ้าใหม่เนี่ยพัตเตอร์บิโอเสียอีกแต่ที่พี่เนี่ยพูดถึงอะไรวิญญาณวิบากเนี่ยตั้งชาร์ลูเอสฮุบบ์เนาะเสียรู้ตัวเจ้าใหม่วิญญาณชนะเลยแต่พอเสียมารีกับเวสังชาวปีนี้คลีนชาวระดับการชาวมาทาระนะนั่นนี่เจ้าลูกชิ้นตั้งชาร์ลีอาจจะดูอะไรเสียรู้เอเวนซ์ออฟ 600 มิลลิกรัมต่อซีเดียวนั่นนี่จอร์นาเนลูจีได้ดีซีเว่คลีเลียดีซีเว่เบ็ดดับชีได้ดีซีเว่ใจดูเลยยาอะไรชัวร์ไม่ถูกนะแต่ชาวลาดกาชาลุยาบาร์เลยแล้วชาวลาดเทสโซบิโอชาลุยาลาคลีเอตโตทูนิลูซี่ยาบาร์เลยนะเชื่อว่าชาวลาดกาสุอาตุดีตนาบอมบูดีบิโอระชาวลาดกาชาเรคลีเนมชาเวทาเรคลีมาชาวลาดกาชาเรคลีอาพมิมุบูบิโอตาร์เรสว่าเชื่อว่าเราถ่ายดูเดมาริชีเอเรามาบูดีบิโอระชาวลามาบีดีมาชาวลูบิโอระมาฮอบุ คลิปต่างจากนี้เด็กทุนเนี่ยส่วนชาวลามกัดลาเวชาบิชาเลยยากโอเคว่าเสียนอกจากมีคนเนี่ยเราจีซีพีดีเนี่ยพัตเตอร์บิโอเมทาร์เรมีเปเปอร์ดิชิบาคเนี่ยตัวนี้เนี่ยสโลชินอดีเปกลาเปเรเนี่ยพัตเตอร์ดาวน์เนาะเคลเปเรเอาว่าบอกจะชาร์จโรเปเรเอลูมิโอเปเรเนี่ยคลีกูจุยลุยาละแต่มาตัวจะชาร์จจะมาอีจีซีพีดีเนี่ยพัตเตอร์เดย์สองยันสองยันเฉลี่ยเลยมีเมทาร์เรชิบาเสีย จีซัสบีดีก็ไม่พาไปดิพาวลูเลสโรเซอร์ลุมิโอจีซัสบีดีชูเดเรลุมิโอนะจีซัสบีดีชูเดเรลุมิโอชีเดียมาชูเดเรลุมิโอชีเดียเซอร์ว่าชูเดเรลุมิโอสุดมาปาร์ตัวเซอร์จีนเนี่ยมาชีนะออเรียนทัลก็เซอร์ลุมิโอออเรียนทัลสระเซอร์ปาร์เรนะเดียวลุมิโอปาร์เรโกรียาปาร์เรญี่ปุ่นปาร์เรไทยปาร์เรไอ้ลุมิโออุสุออเรียนทัลก็ไอ้ออเรียนทัลอุสุบีจีซัสบีดีชูเดเรลเต้พาวลูชูเดเรลเลยส่วนยับจ้าลี เนาะเตรียมมาเสียเอาลูกชุดเด็ดนะเมื่อคลีพี่ไหนนะสุดพี่ไหนเนี่ยแต่ไม่ได้เตรียมยาอีกเลยเมื่อคลีพี่บุ๊ชันสัตว์เตรียมยาอีกเลยตัวเราจะเลี้ยงหรอเนาะเตรียมมือลูกชิ้นเสียเอาลูกชุดเด็ดสักครู่มาบอกเนาะแล้วสามยันเสียวันนี้อยู่สองท่าลูกชิ้นคลีอากงบุกรีบาเวจะช้าดูเทปามาปุ๊บเดียวทุ่งเชจ้าสัญญาจะมาลูกเสียรู้มือเดียวสามาจีซัสบีดีเสร็จชุดเด็ดลูกชิ้นไม่เงี้ยใส่ดูเสียรู้ไม่เสียไม่เงี้ยเปล่า มีเงินไปกับมองดีกูรีมาชุดเดียร์นี่เลยดูดีสิเอ้ไม่เส้นมีลูกมาดีอ่ะไม่เส้นมีลูกมาดีอ่ะเพื่อเรื่องจ้าอะไรดูดีพ่อมาพี่ดีเลยแล้วพ่อมาพี่ดูช่างยาสีอ่ะช่างนี้เองนะช่างว่ามาเลยนะตัวมีอยู่แบบสีนะสีว่ากองเงินมาทานเลยหรอสีว่าสยิงเนี่ยเซลล์ปีไรเด็กนะแล้วพอไอ้สีว่าเรามาบริสีว่าสีว่าลูกคอเรอันนี้บาร์เด็กสีจีบนะกูอ่ะกู จีซัสบีดีชูดีเลยสอบพิวทาวเวลูเอสเซียงเนี่ยอันนี้บาร์เด็กชอบปีเด็กมาอันนี้อุสุชอบมีปีกูดูเลยแต่เสียงเนี่ยมาดูเนาะแล้วดูว่าต้องสอบจะมีเวชีมาเลยไปอยู่ลงมาเนาะไอ้ดอกมือกันซาดีอะคลีอันนี้อยู่ไปอยู่ลงมาทั่วอู่เอาไว้ซาบีดูมาไปอยู่ลงมาเทียนะเอร่าชอบเฮ้ยเอ้ยน่าสงสัยมามีว่ามีอะไรมีอะไรซาตอบซาตอบก็เลยเป้เวชี เปย์อะไรจะมีเวชีอะไรตอนนี้เปย์จ๊อนะตอนนี้เปย์จ๊อแต่ชาเปย์อารมณ์เนี่ยนะตอนนี้เปย์จ๊อเรามาฟีเวอร์บิงเซ็ตเดี๋ยวมันเสร็จผู้ชายยิ้มคอมิจัดดีเลยเพราะว่าฟีเวอร์บิงส์อ่ะน้องไหนงานขอเสียร้องไหนงานตอนนี้เปย์เนี่ยฟีเวอร์บิงเนี่ยอันยูจีนเสร็จสุดแล้วมันดูแลส่วนแต่ช่วงแรกดูแลก็ระเบิดช่วงแรกมันดูแลระเบิดแล้วมันคลิปเสียงมันเดียวเนี่ยเสียรู้เอ็กซ์เพรียนส์ตอนนี้เปย์จ๊อสาลูเนาะจีซัสบีดีชีเอค
ရှိဘူးတချို့ဖြစ်တယ်လို့ပြောတာနော်ရှောင်းတာဘေးကင်းဆုံးပဲတခြားဘေးဘာမှမဆိုင်နော်
the Sabay in a Bamams, Sia Chogashi, Rabalas, ready made the pet also. No, come not with you. Don't you bear a good or come bay in the ready made the pet also, matter like a coma chop your bay with your tail, Ramadillo. At our Sabi could actually do with it. No, Dajam look. Eddie the new wish on my chappy along there. Okay, welcome. Oh, not a mean and maybe only about Kissia. The Kulu Covid, Pinida Kalama solution to low, or see you sing any double cacapia damuri, or Nea Le Yango Labo, low, a cacapia damuri, Shibasia. A Kamatulo, or Covid, Chow, the Lotonija, Gabazidi, Tuame, Chema, Joe Wada Kama, Lumuri Jalushi, Blumuri Losam, Miss Valiole, Mimia Tabai Zakim. Naku, good yet, not Naku, the Koran, I know. ทุบไปในกากวยซีริเคสเนาะနိုင်ငံတော်ทุบไปในกากวยซีริเคสကတော့ဆယ်ပြန်စနေပြီเนาะပြန်စနေပြီကိုနေမှာပဲနေဒီပြန်မှာနေဒီဘေကစအထုတ်ခဲ့ထုတ်ခဲ့ဘယ်နေရာမှာမဆိုတော့ထုတ်ရကိုလက်ထဲမှာထုတ်ခဲ့တဲ့ကပြားလေးပါပါဘူးပဲလို့ပဲဂျန်ကိုမှာစထုတ်ခဲ့တဲ့လူကเนาะလေရောက်နေတဲ့နေရာဆေးမှာပျက်ပြီးတော့ထုတ်လို့ရအဲ့ဒါပြဿနာရှိเนาะအဲ့တော့အခုဆိုတော့ရှေ့ပိုင်းမိခွန်းနေဖြေမှာဆရာပြော
so nengano kagwaziya totally pizong ne kha jaro era u pion lai lo lao de damai so so a nengano ko rai ko yat lai de chei ma chi bu la so chi bu de no na la tong ma yat lai de no belo ma sia lo thu pi lo ma nai no u sei ne wen pi ni lo so yat tha de chei chi ai kha jaro mi ba de a ti jin na u ma a phi nga myo sat kagwazi na la le la 6 la thu ba no tacho na la sei ko ma thu ba de u te 6 la pi do la chi တချို့နှစ်လားစီးထိုးပြီးတော့၄လားစီးမထိုးအောင်သက်၆လားဖြစ်သွားရှိတယ်အစပြန်စရမလားဆိုမိကောကာကွယ်စည်းရဲ့သဘောတရားကအစပြန်စကြမလို့နော်နှစ်လားစီးကိုလုတ်ခိုင်ရင်၆လားစီးကိုလေးလားစီးကို၆လားကြာမှထိုးထားလေတစ်ချိန်မဲ့တတ်မှာပါနော်လေးလားနေနေပဲတတ်မှာပါပဲလူတဲ့နှစ်ချိန်မဲ့ဖြည့်ထိုးပါအဲ့တော့လူတဲ့ဟာကိုလူသူတို့သာဖြည့်ထိုးပါနောက်ကြသွားတာဒီစောထိုးလို့မရတဲ့စီးတာရှိပါတယ်နော်နောက်ကြထိုးလို့မရတ
ခု 0.4 ဆိုတဲ့ account လေးကဟိုကလေးရဲ့အမြင်အာရုံနဲ့ပတ်သက်ပြီးတော့မေးထားတဲ့မေးခွန်းလေးရှိပါတယ်ဆရာသူကတော့ကလေးတွေအမြင်အာရုံကဘယ်အချိန်မှပုံမှန်ဖြစ်ပါတယ်လဲဆရာတဲ့ဒီကလေးမျိုးလုံးဆွေးနေတာစောင်းနေတာပုံမှန်လားဆိုတာဘယ်အချိန်မှတိတိကျကျသိရသိနိုင်ပါတယ်လဲဆိုပြီးတော့မေးမြန်းထားလေးရှိပါတယ်ခင်ဗျာကလေးတွေကမွေးကလေးရဲ့မျက်စိမြင်ပါတယ်နော်မွေးကလေးရဲ့မျက်စိမြင်တယ်မွေးကလေးရဲ့နားကြားပါတယ်နော်သူတော့ live မကြည့်ဘူး live မကြည့်တဲ့အတွက်ကြောင့်မလို့သူမြင်လားမမြင်လားမသိကြတာတကယ်တော့နော်မျက်စိကအမြင်အာရုံကပုံမှန်ပါပါနော်သို့တော့မျက်စိကအရာဝတ္ထုကိုစူးစိုက်ပြီးကြည့်တာအဲဒီအရာဝတ္ထုကိုရှားသွားရင်လိုက်ပြီးကြည့်တော့အသက်၅လနဲ့၄လကြာတယ်မှာဖြစ်ပါတယ်နော်သို့တော့မျက်စိဆွေးတာဆောင်းမှကြာတော့တမျိုးဖြစ်ပါမျက်စိဆွေးတာဆောင်းမှကြာတော့နော်တကယ်ကိုအမြင်ဆောင်းနေတဲ့မျက်စိရှိတယ်ဒါမှမဟုတ်တစ်ဖက်ကလှုပ်တာကိုတစ်ဖက်ကချက်ချင်းလိုက်လိုက်လိုက်မှာရှိတယ်နော်တစ်ဖက်ကလှုပ်သွားတဲ့ဟာကိုတစ်ဖက်ကချက်ချင်းလိုက်မှာလို့ရှိရင်နော် conjugate eye movement ပေါ့နော်ဘိုင်းလူလှုပ်ရှားမှုဘိုင်းလူလှုပ်ရှားမှုအားနေတာအဲ့ဒါက6လအထိကလေးတွေမှာတွေ့နေကြတယ်။အဲ့ဒီကလေးတွေဓာတ်ပုံရိုက်ထားရင်တချို့ကလေးတွေမျက်စိဆွေးနေတဲ့ time အကြီးတော့လည်းပြန်တည့်သွားတာ။ဒါအဲ့ဒီအချိန်မှာဆွေးနေတာကိုကြည့်ပြီးဒီကလေးမျက်စိဆွေးတယ်လို့ဆရာတို့သတ်မှတ်လို့မရဘူး။ conjugate eye movement မရသေးတာဖြစ်တယ်။နော်။အဲ့ဒါမှမဟုတ်အဲ့ဒီကမှာနော်ဆွေးနေုံနဲ့ဆရာတို့မျက်စိကိုဆွေးတယ်လို့မသတ်မှတ်ပါဘူး။နော်။ဟုတ်ကဲ့ပါဆရာ။နောက်ထပ်မိကုံးလေးကတော့ဒီမိမိပြေတို့အများဆုံးတော်တော်များများကြုံတွေ့ရတဲ့ကိစ္စမျိုးလေးပါဆရာ။ဒါတော့ဟိုနှာခေါင်းသွေးရှင်တာပေါ့နော်။ဟိုကလေးမှာဆိုလို့ရှိရင်အကြောင်းရင်းမရှိဘဲနဲ့ဟိုရုတ်တရက်ကြီးနှာခေါင်းသွေးရှင်တာမျိုးလေးခဏခဏဖြစ်တတ်တာမျိုးလေးတွေ့ရပါတယ်ဆရာအဲ့တော့နဲ့ပတ်သက်ပြီးရောဆရာဘယ်လိုမျိုးလေးဟိုရှောင်ရမလဲဘယ်လိုမျိုးလေးနှာခေါင်းသွေးရှင်တဲ့အခါမှာဘယ်လိုမျိုးလေးအမြန်ဆုံးလုပ်ပေးရမလဲဆိုတာလေးအကြံဉာဏ်လေးပေးပါဦးခင်ဗျာရေးကြည့်သွင်းချက်ကတော့အမေကိုရီးယားကမကြည့်ဘူးလို့ပြောနော်ဘာဖြစ်လို့လဲဆိုတော့အမေကကိုရီးယားကကြည့်လိုက်ရင်နှာခေါင်းသွေးရှင်တွေ့ခဲ့ကြတာလက်တွေ့ဘဝမှာတော့နှာခေါင်းသွေးရှင်တဲ့သူတွေအများကြီးပဲဆရာတို့လည်းငယ်ငယ်တုန်းကရှာခဲ့ကြတာနော်ဟိုအဲ့ရလို့လာလို့ရှိရင်အမေပြောတာပဲခေါင်းတစ်ခုလုံးသွေးတွေရွှဲအဲ့လိုမျိုးတွေခဏခဏတွေးတာအဲ့ဒါ local cause ဆိုခေါ်တယ်နော် local cause ဆိုတာသွေးရောဂါဖြစ်တာမဟုတ်ဘူးသွေးကျဲတာမဟုတ်ဘူးသွေးခဲတဲ့တာအာနေတာမဟုတ်ဘူးနှာခေါင်းနိုင်ရပါနော်ခလေးရနှာခေါင်းနိုင်ရတဘာဝအဖြစ်မျိုးတွေတက်ပါတယ်အဲ့ချိန်မှာနှာခေါင်းနှိုက်တဲ့ကလေးဆိုလို့ဆိုတယ်နှာခေါင်းနှိုက်တဲ့ကလေးဆိုရင်နှာခေါင်းနိုင်ရမှာရှိတဲ့သွေးကြောလေးကိုတော့တော့ကုတ်ပြီးပြီးမှကြခဏသွေးယူတတ်တယ်အေးလာလို့ရှိရင်လည်းနှာခေါင်းနိုင်ရလေးရ6 dm သွေးကြောလေးကိုပေါက်ပြီးတော့ယူတတ်တယ်ပူလာလို့ရှိရင်လည်းသွေးကြောလေးတွေကျေပြီးပေါက်ပြီးတော့ယူတတ်တယ်။ယူနိုင်တဲ့အကြောင်းအများကြီးပဲ။နော်။အဲ့တော့ယူရင်ကြောက်စရာမလိုဘူး။နော်။အထူးဖြင့်အ
อาจารย์นี่มาตะคาอาจารย์นี่มาตะคาဖြစ်နေတော့မှတ်ချင်နေပြီဆိုတော့ခလေးကဘယ်လိုမှသူယောဂမှာဖြစ်တာเนาะဒီခလေးဒီလိုပဲကော့စ်ပဲဖြစ်အဲ့တော့အရေးကြီးဆုံးချက်ကတော့နှာခေါင်းလက်နဲ့မနိုင်ဘူးပေါ့မနိုင်အောင်တနေလောက်ချွန်ပေါ်ထားပေါ့เนาะသို့တော့ထွက်ထွက်ချင်းကြတော့ဘာလို့ရမှာဆိုပရက်ရှာပေးပေါ့လွတ်လွတ်လေးပါပဲနှာခေါင်းကိုเนาะနှာခေါင်းပိတ်လို့လက်မနဲ့လက်ယူနဲ့ညှက်ပြီးတော့ကင်
Dali Luda. No, no, bro, go, she would an angle. No, no good to see me jabbing. She would an angle. The other bit on Nakongushi and Bolaja. No, what are they to see? No, you are really get a juice. I don't need dang G lines, the bony jack, the little nail of a little bit here. Okay, Bazia, did you like my? โอ้ကျွန်တော်ဇီဖန်းညမှာ Facebook page မှာဆိုလို့ရှိရင်ကျွန်တော်နင်းစီဖြူဆိုတဲ့အကောင့်အနေမျိုးမေးထားရှိပါတယ်ခင်ဗျာ။အော်သူကတော့သူ့ရဲ့ကလေးမှာဆိုလို့ရှိရင်သူအကြောင်းမျိုးမျိုးကြောင့်သူတကူကိုဆက်လိုက်တဲ့ထင်ပါတယ်ဆရာကြီး။အော်သူဖြူဦးများနေတယ်ဆိုပြီးတော့ဖြီးတွေ့ရတယ်လို့ပြောပါတယ်ဆရာကြီးခင်ဗျာ။အဲ့ဒါနဲ့ပတ်သက်ပြီးတော့သူကစိုးရိမ်ရလားဆိုပြီးတော့တခြားပိုင်းများဖြစ်
ရှောင်းဝင်းစက်ခိုင်းလို့စစ်တာနော်ရှောင်းဝင်းစက်ခိုင်းလို့စစ်တာပြီတော့ဆရာထိုင်တဲ့အချိန်ကနေမှဆိုတစိတုံးကြီးနေထူထားတာနော်သူ့ရဲ့ဖြစ်ပြနေတဲ့ပြတ်သက်ရေးပြတ်တာတော့ဆရာဝင်းနဲ့လားဆိုနေပါဆိုတော့ဒါခွက်ကန်သွားပြီး ပေးထားတဲ့normal range နောက်မှာရှိတယ်အဲ့ဒီ normal range ကိုကျော်မယ်အနည်းများတကူနဲ့ကြည့်ပြီးတော့သွေးဖြူမြားတယ်လို့သူနေမြားတယ်လို့လျှောက်ပြောလို့ရှိရင်တော့နော်မလို့အဖက်နဲ့မိပါတွေအစိုးရင်တော့ကြာပြီဖြစ်မှာပေါ့နော်အဲ့တော့သွေးဖြူမြားတိုင်းလဲသွေးကင်ဆာမဟုတ်ပါဘူးသွေးဖြူမြားတဲ့ကောင်းတဲ့ဆရာအများကြီးရှိပါတယ် ဟုတ်ကဲ့ပါခင်ဗျာဒီနောက်မိကုန်းနေမှာတော့ဒီကလေးရဖွံ့ဖြိုးမှုပိုင်းပေါ့နော်ခုနကဆရာကြီးကမတက်ရှောက်တဲ့လမ်းရှောက်တဲ့အပိုင်းတွေပိုင်းမှာဟိုဆရာကြီးပြပြဆိုဆိုဖြေချပြပါပြီဟိုခုမိနေမိကုန်းနေမှာဆိုလို့ရှိရင်ဟိုတေချာပြောပြီးလေအဲဒီစကားပြောတဲ့အပိုင်းညာလေးကိုလည်းမေးထားလေးရှိပါခင်ဗျဆရာကြီးဖြေချပြပါခင်ဗျနောက်ပိုင်းတော့စိတ်ပူကြတာပေါ့နော်ဘာလို့ဆိုအော်တီဇင်လို့ပါ
mian jadi apa dia. Sekarang mah biarlah yang order jadi tenjaram. Aduh jadi lah mah hobi. Kalau ia bawa apa sih? Dan ni mah tipi memisa korai. Nanti mah tolong buat biar dia. Tolong ni suri no. No. Sekarang lebih biasa tolong biar dia. Aduh biarlah. Aduh biar ini. Mah biarlah kalau leh siapa. Mah biarlah yang leh yoga mah hobi. No. Tapi sesuatu social contact tu. No. Failure ya. No. Jadi orang yang saya mencuba, mian yang mencuba. Yang nak lalu lalu dua hari, pay, don't pay dua hari. Tiada tebal ni dia, bahama mesti sekarang ini jual. Sekarang dalam mana tak ada lele jual. Ada yang lebar dua ni, no, baby yang susu siapa yang tiada dua hari. Ada apa desember ni mana? No, sekarang pun nak cakap untuk kuliah nak sebut siapa dua baru. Kalau ni pun mah, pun siapa pun ni kau tahu ni lama sekarang tu lebih susah dia ulo. Aja, ayam sesi daru, no, karena aku pun juga sesi daru dalam lesi daru. Ada apa sih dia? Okay, bahasa. Di live season ni belajar, nasib mungkin kau ni terkulai memang cuma bahasa. Dia lor email sura kau ni meet apa? Tua lor tu ekli ya, one tua lekama, one sini tua ni ramu li, jodoh ni apa bahasa? Ane patut biar, oh saya cajan ni lebih bahasa. Kalau terkulai ni lor jodoh ni apa bahasa? Kalau kan, sesi ni cajan ni aje, kali ada juga ni lagi cajan macam ni. Di ada juga mahu kalau ambil mahu cajan dek kali ni lese, tu pingin ni lebih bahasa. Cakap aku kali mah kalau ambil mahu cajan dek kali ni. Apa? Tercatat yoga lakukan apa lagi? Apa? Wanita ini jualan dengan yoga bersuara di sajalah. Kalau ada kurun orang jadi ni aku. Tercatat yoga lakukan si mesi. Kali ya tadi aku mahu mudik juga. Senjata mahu baru bersiap. Okay, bahasa. Kalau negara ni opsi bersuara bicara itu jisu ni ada bahasa. Siapa ni ni? Oh, di COVID kalau ada masalah sih, lalu kali cuma itu sahnya sahnya cili. Mimpi pipiru belum ya? Champi, tiri pipu. Cibat lese ay. Nyai boh. Ye nuar oleh, siapa
Siawan biar apa sih dia niara boh. Kau jadi siawan biar urie le. Kek keri asih ni kau jadi. No, bahaya biar mula sapa balu sih amlu sih. No, siapa biar naga zara uang. Kali siawan ni ane kali cuma ini pada dasari ini ada imsih. No, siapa mida sana siasih masih ada yang sih. No, nampak no siayi le boh. No, aku ramya iye ni jalan boh. No, tapi tu sana dua empat bu. No, ini jenis mana biar. No, jenis mana ni kiri rumah basi dalem. Aku ramu posur Facebook boh, Facebook mah group play boh. No, me siawan lawan orang tua reject lagi dia. Tapi tu rasa siawan dia ada biar jadi lah. Bu siawan tu boleh kongsi lagi siawan tu yang hobi lagi biar jadi lah. Nah, kali ini tu di group ada. Nah, kali cang suruh apa sih dia? Nih kali dia jual lah. So, ni mana? Jangan ini jala. No, siapa sih dia yang sihkan dia? Mereka biar bawa. Siapa sih yang sihkan dia? Bawa kulu cima. Kekai ni aisyah. Siapa tiga? Siapa rumah? Kekai ni jari asam zabi lo. Pian thay ni ya, beri. No, dah me sapa bah. No, siapa kurang itu terus sahun nasihat joshi. No, kerja mai ni pada dah. Tapi cakap siapa itu terus ni aisyah. Kerja mana dia itu terus ni aisyah. Siapa kerja lo? No, miba pian lo sapa romi. Ha, miba pian lo sapa. Tapi romi ni aku sekitema. No, sebuzi alu cina kisari. Aisyah ini pale luci. No, sebuzi am hodo way pire doa balik. No, tapi romi ni no. No, sahut jonya tu romi. Menjadi usia sahut itu lagi dia. Siu kerja tu mana? Tuna biasa ni jadi. So, nak kau tu siapa balu, mau wenshau yang balu, mau cai balu, nak kau tu ni tunggu ni siapa kita? Ah, COVID kalau UAB ini bilai dah, kulit ni cuit. Nah, COVID kalau UAB ini bilai dah so, no tu, sih sih ini ni macam macam ni, sih sih ini macam macam tu. Lain lain hap cara berapa macam lain lain. No, ada tu tu tu. Elu ni lo, no, pasca bau, no, nama solusi ni no, no, pemain ni ane ber, no, so ini jangan muda dia buat dia jijik pekong nama. Bro, sih ni jangan bilai doma, no. Terlalu sedih orang ini le, duka ya ramah. No, dalam lo, siapa ni le, jangan bimbang sih no, alam kami doang, terkoma jangan bimbang masa pajawa. Okay, bahasa. Siapa yang memang, kalau Facebook masa lo cina di information, mana mana soal, kurang ni wekwe lo miao, siapa lo, siapa ini le, dek, oh, di jari pilihu, oh, pertama dah, joshi mahpo no. So, oh, saya ini cipi ya tu le, ciri umi ayat mana, kerana jono si fam go, kalau cipi, ya, pipi sosok pizza pi ya tu le, ciri umi ayat mana, di live season, oh, ciri ni ye, mimi pipi le, kono le, mimi ti cene, mimi kono ye, mimi ti cene, pilih u, ya si kene lo, lo cipa ya kerana, di cipi orang ni ada apa, jono mimi kono ni ayat u, jono mimi pi ni ni, tau mana, nampak season ni le, umi ayat terlalu mah, so, jono di market So, page mah solusi ni, di loko lumiu, kelihatan mah ini patut dek cawaya liu, mienya, sini set, tenset pini barai, si ayi ye, awara sekali, cawaya putra sekali ule, mienya tenset pini barai kena. Nah, jom di sisi ni aro, ni kelir Australia ni yang ni biar teten terlalu tarik. Kelir ni cerita fakta ke kelir Asia ni, banyak kami tu jumpo, mereka tuh cuipe, Asia ni ane biar kini tapu pira cepat kena. So, nasib ni ni solusi ni, si ayu, bang kiri tu kupamu kai, si ayu yang ni jual ni, jisuk ni ayu cuma kena, jual ni ni live season ni tu, di mana ni, jalan pamer kena, si ayu kena pamer kena. CFM, caring for well-being.